မင်္ဂလာပါခင်ဗျာကျွန်တော်တို့အရေရက်ကသင်ခန်းစာတွေလေ့ကျင့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီနေ့နောက်ထပ်သင်ခန်းစာတွေဆက်ပြီးတော့လေ့လာကြည့်ရအောင်ပါဒီနေ့ကျွန်တော်ကဘာကိုသင်ပြပေးမှာလဲဆိုရင်ဒီသင်ခန်းစာလေးမှာကျွန်တော်တို့ဘာကိုသင်ပြပေးမှာလဲဆိုရင် using pathfinder effect pathfinder အသုံးပြုနည်းကိုသင်ပြပေးမှာပါ pathfinder အသုံးပြုနည်းကိုကျွန်တော်တို့သင်ပြပေးမယ် pathfinder ဆိုတာကျွန်တော်ဘာလဲဆိုရင်ကျွန်တော်တို့ဒူဘောက်သင်ခန်းစာလေးမှာကျွန်တော်တို့မှတ်မိမလားမသိဘူး shape vector 2လေးကိုကျွန်တော်တို့သင်ပေးခဲ့တယ် shape vector 2လေးမှာကျွန်တော်တို့နှုတ်ချင်တယ်ဆိုရင် keyboard ကနေ order လေးကိုဖိပြီးတော့မှကျွန်တော်တို့ shape vector 2လေးနဲ့ကျွန်တော်တို့သွားပြီးတော့မှဖြတ်ခဲ့တယ်တိုးချင်တယ်ဆိုရင်ကျွန်တော်တို့ဒီတိုင်းလေးပဲအပေါင်းလက္ခဏာလေးပေါ်နေတာကိုမှဒီတိုင်းလေးတိုးခဲ့လိုက်တယ်ဒီလိုမျိုးသဘောတရားလေးနဲ့သွားပြီးတော့မှ shape vector 2ရဲ့သဘောတရားလေးနဲ့ကျွန်တော်တို့သွားပြီးတော့မှတူပါတယ်နော် pathfinder အသုံးပြုရဲဆိုတော့ကျွန်တော်တို့ shape vector 2လေးရဲ့သဘောတရားလေးနဲ့သွားပြီးတော့တူတယ်ဒါမဲ့သူကဒီမှဆိုရင် pathfinder အသုံးပြုမယ်ဆိုရင်လည်းသူက window menu တွေကနေပြီးတော့မှ pathfinder ကိုသွားလို့ရပါတယ်window menu တွေမှာ pathfinder ကိုသွားလိုက်မယ် pathfinder မှာမှကျွန်တော်တို့ဒီမှာဒီလိုမျိုးပုံသဏ္ဍာန်တွေရှိမယ် unite ရှိမယ် minus form ရှိမယ် interact ရှိမယ် excluded ရှိမယ်ဒီလိုမျိုးတွေရှိမယ်အခုဒီမှာဆိုကျွန်တော်တို့ဗာလဲဆိုရင် unite ရှိမယ် unite ဆိုတာကျွန်တော်တို့ဗာလဲဆိုရင်ပေါင်းစည်းတာပါ unite ဆိုတာကျွန်တော်တို့ပေါင်းစည်းတယ်အခုဒီမှာနောက်မှာကျွန်တော်တို့၄ရောင်းကွက်လေးတစ်ကွက်ဆွဲထားတယ်ရှေ့မှာကျွန်တော်တို့ဆက်ဝိုင်းလေးတစ်ဝိုင်းဆွဲထားတယ်အခုဒီမှာ၄ရောင်းကွက်လေးရဲ့ဆက်ဝိုင်းလေးရဲ့တစ်ခုစီဆွဲထားတယ်တကူဒီဆွဲထားတာကိုမှကျွန်တော်တို့က unite ဆိုပြီးတော့လုံလိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့ကလေရောင်ကွက်ရဲ့ဆက်ဝိုင်းရင်ကပေါင်းသွားတာကိုပြောတာပါဒီလိုမျိုးနှစ်ခုပေါင်းသွားတဲ့အခါမျိုးမှာဆိုရင်နှစ်ခုပေါင်းခြင်းတဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့က pathfinder ကိုအသုံးပြုမယ် window menu တွေကနေပြီးတော့မှ pathfinder ပေါင်းလေးသွားပြီးတော့ခေါ်လိုက်မယ် pathfinder တဲ့ကမှဒီမှာကျွန်တော်တို့က unite ဆိုတာကိုလုပ်ပေးလိုက်မယ်ပေါင်းခြင်းနဲ့ဆိုရင်ကျွန်တော်တို့က unite ဆိုတာကိုလုပ်ပေးလိုက်မယ်အခုဒီဘက်မှာကျွန်တော်တို့က minus form ဆိုတာရှိမယ် minus form ကကျွန်တော်ဘယ်လိုလဲဆိုရင်အခုဒီမှာနောက်မှာ၄ရောက်ကွက်လေးတစ်ကွက်ဆွဲထားရတယ်။ရှေ့မှာကျွန်တော်တို့ဆက်ဝိုင်းလေးတစ်ဝိုင်းဆွဲထားရတယ်။ရှေ့ရဆက်ဝိုင်းလေးကနေပြီးတော့ကျွန်တော်တို့ဒီမှာနောက်က၄ရောက်ကွက်လေးကိုသွားပြီးတော့မှဖြတ်ချလိုက်ခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီမှာ minus form ကိုအသုံးပြုပါတယ်။နော်ဒီရဲ့ pathfinder လေးအသုံးပြုရတာဆိုရင်ကျွန်တော်တို့ကဒီဇိုင်းလေးဆွဲတဲ့အခါမှာကျွန်တော်တို့အသုံးဝင်တယ်။ဒါလေးကကျွန်တော်တို့ဒီဇိုင်းဆွဲတဲ့အခါမှာတော်တော်များများလေးကျွန်တော်တို့အသုံးပြုရပါတယ်။နော်ဒီရဲ့သဘောတရားလေးကိုလည်းကျွန်တော်တို့သေချာလေးနားလည်အောင်လိုက်ပြီးတော့မှမှတ်သားထားပေးပါ။အခုဒီမှာရှေ့ပိုင်းတင်တဲ့သင်ခန်းစာတွေမှာအလုံးကကျွန်တော်တို့ဒီဒီဇိုင်းဆွဲတဲ့အခါမှာအကုန်လုံးကအရေးကြီးတဲ့သင်ခန်းစာတွေကြည့်ပဲဒါကြောင့်ဒီရှေ့ပိုင်းမှာတင်တဲ့ဒီ2သင်ခန်းစာတွေပြီးရင်ကျွန်တော်တို့ဒီရဲ့ pathfinder လို့သင်ခန်းစာတွေရှေ့မှာတင်ခဲ့တဲ့လို့သင်ခန်းစာတွေကိုအဓိကအခြေခံတဲ့သဘောတရားတွေကျွန်တော်တို့အလုံးကိုကျွမ်းကျင်နေမှဆိုရင်နောက်ပိုင်းဒီဒီဇိုင်းဆွဲရတာလုံးဝကျွန်တော်တို့ regular လာတွေ့ရပါလိမ့်မယ်ရှိရတဲ့ငန်းစားတွေကျွန်တော်တို့မကြည်နေဘူးဆိုရင်ဒီနောက်ပိုင်းတကယ်လို့ကိုကဒီဇိုင်းတွေသွားပြီးတော့စပြီးတော့ဆွဲတော့မယ်ဆိုရင်ဘယ်ရလာလို့ဆိုရင်ဘာလို့ကမှမသိဖြစ်နေတတ်တယ်နော်အဲ့လိုမျိုးတွေမဖြစ်အောင်ဒီမှာရှိရတဲ့ငန်းစားတွေကိုတိချာလေးလိုက်ပြီးတော့မှကြည်အောင်ပြန်ပြီးတော့မှလေ့ကျင့်ကြည့်ပေးပါသူရဲ့အခြေခံသဘောတရားလေးတွေကိုပဲအဓိကနားလည်သဘောပေါက်အောင်လေ့လာထားပေးပါဒါဆိုရင်ဒီနောက်ပိုင်းသင်ခန်းစာတွေမှာဒီကိုဒီဇိုင်းတွေစပြီးတော့ဆွဲတဲ့အခါတွေမှာပို့ပြီးတော့လွယ်ကူလာပါလိမ့်မယ်နော်အခုဒီမှာ pathfinder မှာဆိုရင်ကျွန်တော်တို့ကဘယ်လိုမျိုးသုံးပြရမလဲဆိုရင် pathfinder ပေါက်လေးကိုခေါ်လိုက်မယ်အဲ့ဒီ pathfinder ပေါက်လေးထဲမှာဆိုရင် unite ဆိုပြီးတော့ရှိမယ်ပြီးရင် minus form ဆိုပြီးတော့ရှိမယ် interact ဆိုပြီးတော့ရှိမယ် exclude ဆိုပြီးရှိမယ်ဒါတွေကကျွန်တော်တို့ကဘာလဲဆိုရင် unite ဆိုတာကတော့ပေါင်းလိုက်မယ်နှစ်ခုကိုကျွန်တော်တို့ကပေါင်းလိုက်မယ် minus form ဆိုတာကကျွန်တော်တို့ကချိရနေပြီးတော့နောက်ကကောင်းသွားပြီးတော့မှဖြတ်မယ် interact ဆိုတာကကျွန်တော်တို့ကဂျာဘိုင်းကိုပဲယူမယ်ဂျာဘိုင်းဆိုတာကကျွန်တော်တို့ဒီမှာနောက်မှာ၄ရောင်းကွက်လေးတစ်ကွက်ဆွဲထားတယ်။ရှေ့မှာကျွန်တော်တို့ဆက်ဝိုင်းလေးတစ်ဝိုင်းဆွဲထားတယ်။ဒီဆက်ဝိုင်းလေးနဲ့ဒီ၄ရောင်းကွက်လေးရဲ့ဂျားထဲမှာထက်ထားတဲ့အပိုင်းလေးဒီရဲ့ဂျားဝိုင်းလေးကိုကျွန်တော်တို့သွားပြီးတော့ယူရပါ။နော်အခုဒီမှာဆိုရင်ကျွန်တော်တို့ဂျားဝိုင်းလေးကိုပဲယူထားလိုက်တယ်။ဒါကကျွန်တော်တို့ interact ပြုလုပ်တာပါ။ဒီဘက်မှာကျွန်တော်တို့က excluded ပြုလုပ်တာကကျွန်တော်တို့ဘာလဲဆိုရင်ဒီရဲ့ဂျားဝိုင်းလေးကိုပဲသွားပြီးတော့မှဖြတ်ချတာပါ။နော်ဘေးအကောင်လေးကိုကျွန်တော်တို့ကယူပြီးတော့ဂျားဝိုင်းလေးကိုပဲသွားပြီးတော့မှဖြတ်ချလိုက်ရပါ။ပြီးရင်နောက်တစ်ခုကဒီမှာ device ဆိုတာကကျွန်တော်တို့ဗာလဲဆိုရင်ပိုင်းခြားတာပါ device ဆိုတာကကျွန်တော်တို့ကပိုင်းခြားလိုက်တယ်အခုဒီမှာ၄ရောင်းကွက်လေးတစ်ကွက်ရှိမယ်ဆက်ဝိုင်းလေးတစ်ဝိုင်းရှိမယ်ပြီးရင်ကျွန်တော်တို့ဒီမှာသူတို့နှစ်ခုထက်ထားတဲ့နေရာလေးရှိမယ်ဒါတွေအကုန်လုံးသွားပြီးတော့မှ device ပြုလုပ်လိုက်တာပါနော်ဒါတွေအကုန်လုံးသွားပြီးတော့မှ device ပြုလုပ်လိုက်မယ်ပိုင်းခြားလိုက်မယ်ပိုင်းခြားလိုက်တဲ့ဆိုရင်ကျွန်တော်တို့ဒီမှာဒီပိုင်းလေးကိုလည်းအသုံးပြုလို့ရမယ်ဒီရဲ့ဂျာဘန်လေးကိုလည်းအသုံးပြုလို့ရမယ်ဒီဘက်ကပိုင်းလေးကိုလည်းအသုံးပြုလို့ရမယ်ကိုကြိုက်တဲ့အပိုင်းလေးကိုသွားပြီးတော့မှအလွယ်တကူခေါ်ပြီးတော့မှအသုံးပြုလို့ရပါတယ်။နော်အ
เนาะပြီးရဒီဘက်မှာကျွန်တော်တို့က twin ဆိုတာကလည်းကျွန်တော်တို့ကပိုင်းလိုက်တာပါပဲ twin ဆိုတာကတော့ပိုင်းလိုက်တယ် divide မှာကျွန်တော်တို့ကပိုင်းလိုက်တယ်ဆိုရင်ဒီမှာအလဲကောင်ကဂျာပိုင်းလေးပဲသွားပြီးတော့မှပိုင်းသွားတယ်ဒီမှာ twin မှာဆိုရင်အလဲကောင်ဂျာပိုင်းလေးကိုမပိုင်းဘူးချေရဆဝိုင်းလေးရဲ့နောက်ကဒီကောင်လေးကိုသွားပြီးတော့ပဲပိုင်းသွားတယ်เนาะပြီးရဒီကောင်ကကျွန်တော်တို့ကမတ်ဆိုတာကကျွန်တော်တို့ကပေါင်းတာပါပဲပေါင်းတယ်ဒါမဲ့သူကတခုချင်းစီသွားပြီးတော့မှခွဲရွှေ့လို့ရတယ်။နော်ဒီရဲ့ unite မှာဆိုရင်တော့ကျွန်တော်တို့ကသွားပြီးတော့မှရွှေ့လို့မရတော့ဘူး။လုံးဝပေါင်းသွားတယ်။ဒီရဲ့ mass နဲ့ပေါင်းမယ်ဆိုရင်တော့ကျွန်တော်တို့ကသွားပြီးတော့မှဆွဲရွှေ့လို့ရသေးတယ်။နော်ပြီးရင်ဒီမှာတရားကြကျွန်တော်တို့က cross cross ဆိုတာလည်းကျွန်တော်တို့ကဒီမှာ interval နဲ့ကျွန်တော်တို့အတူတူပါပဲ။နော် cross ဆိုတာလည်းကျွန်တော်တို့ interval နဲ့အတူတူပဲဒီ javan လေးကိုပဲသွားပြီးတော့မှယူပေးတယ်။ javan လေးကိုပဲသွားပြီးတော့ယူပေးတယ်။ပြီးရင်နောက်တစ်ခုကဒီဘက်မှာဆိုရင် outline ဆိုတာလည်းရှိမယ်။online ဆိုတော့ကသူတို့နှစ်ခုရဲ့ကျွန်တော်တို့ online အပြင်မဲ့ပေါင်လေးကိုပဲကျွန်တော်တို့ကယူတယ်အထက်ကကာလာတွေကျွန်တော်တို့ဘာတစ်ခုမှမယူเนาะဒါကကျွန်တော်တို့ online ပြုလုပ်တယ်လို့ခေါ်ပါတယ်ပြီးရင်ကျွန်တော်တို့ဒီမှာ minus back minus back ဆိုတော့ကကျွန်တော်တို့နောက်ကနေပြီးတော့ရှေ့ကိုပြန်ပြီးတော့မှဖြတ်ချတာပါနောက်ကနေပြီးတော့ရှေ့ကိုပြန်ပြီးတော့ဖြတ်လိုက်တယ်အခုဒီမှာဆိုကျွန်တော်တို့ဒီမှာ minus form မှာဆိုရင်၄ရောင်ွက်လေးတစ်ွက်ဆွဲထားတယ်ဆဝမ်းလေးဆွဲထားတယ်ရှေ့ကနေပြီးတော့နောက်ကိုဖြတ်လိုက်တဲ့အခါမှာဒီမှာ၄ရောင်ွက်ကိုကျွန်တော်တို့သွားပြီးတော့မှဖြတ်သွားတာကိုတွေ့ရတယ်အခုဒီဘက်မှာဆိုရင်ကျွန်တော်တို့ဒီမဲ့ minus back မှာကျတော့နောက်ကနေရှေ့ကိုဖြတ်လိုက်တဲ့အခါမှာဆဝိုင်းလေးကပြတ်သွားတာကိုတွေ့ရတယ်။နော်ဒီလိုမျိုးသဘောတရားလေးကိုပြောတာပါ။ path finder အသုံးပြုရဲဆိုတော့ကျွန်တော်တို့ဒီလိုမျိုးသဘောတရားလေးကိုပြောတယ်။အခုဒါလေးကိုကျွန်တော်တို့ AI software မှာသွားပြီးတော့မှလက်တွေ့သွားပြီးတော့မှလေ့ကျင့်ကြည့်အောင်ပါ။အခုဒါဆိုကျွန်တော်တို့ဒီမှာ AI software လေးကိုကျွန်တော်ဖွင့်လိုက်မယ်။ AI software လေးကိုဖွင့်လိုက်ပြီး toolbox ကနေပြီးတော့ rectangle tool လေးကိုယူလိုက်တယ်။ပြီးရင်ဒီမှာကျွန်တော်တို့ချစ်လေးကိုပြီးပြီးတော့မှ rectangle 2အညီညာလေးသွားပြီးတော့မှဆွဲလိုက်တယ်။ rectangle 2ကိုအညီညာလေးသွားပြီးတော့ဆွဲလိုက်တယ်။သူ့ကိုကျွန်တော်တို့ဒီမှာအယောင်လေးတစ်ယောင်သွားပြီးတော့မှပေးလိုက်မယ်။အယောင်လေးတစ်ယောင်ပေးလိုက်မယ်။ stroke ကိုနမ်းပေးခလိုက်မယ်။နော်ဘေးပေါင်မထဲတော့ဘူး stroke ကိုနမ်းပေးခလိုက်မယ်။ပြီးရင်ကျွန်တော်တို့ဒီမှာ elliptic tool လေးကိုယူပြီးတော့မှစဝိုင်းလေးတစ်ဝိုင်းဆွဲလိုက်မယ်။စဝိုင်းလေးတစ်ဝိုင်းဆွဲလိုက်မယ်။ပြီးရင်ကျွန်တော်တို့ toolbox ကနေ selection tool လေးကိုယူပြီးတော့မှသူ့ကိုဒီမှာဒီနေရာလေးမှာသွားပြီးတော့မှရွှေ့လိုက်မယ်။ဒီနေရာလေးမှာသွားပြီးတော့ရွှေ့လိုက်မယ်။သူ့ကိုကျွန်တော်တို့ကအယောင်ကွဲသွားအောင်လို့အယောင်လေးတစ်ယောက်သွားပြီးတော့မှထည့်လိုက်မယ်။အခုဒီမှာဒီနှစ်ယောက်ကျွန်တော်တို့ထည့်လိုက်ပြီ။နော်ဒီနှစ်ယောက်ထည့်လိုက်ပြီ။အခုဒီနှစ်ယောက်ထည့်လိုက်ပြီ။ထည့်လိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာသူတို့နှစ်ခုလုံးကိုဆက်လက်ပေးလိုက်မယ်။သူတို့နှစ်ခုလုံးကိုဆက်လက်ပေးလိုက်မယ်။ပတ်ဖိုင်နာလေးသွားပြီးတော့မှအသုံးပြုမယ်။ပတ်ဖိုင်နာလေးကိုသွားပြီးအသုံးပြုမှဖြစ်တဲ့အတွက် window menu ထဲကနေပြီးတော့မှပတ်ဖိုင်နာဆိုတာလေးကိုသွားပြီးတော့နှိပ်လိုက်မယ်။သူ့ရဲ့ shortcut key ဆိုရင်ကျွန်တော်တို့က control ရဲ့ရှေ့ရဲ့ F9 ရဲ့ကိုတွဲပြီးတော့မှနှိပ်လို့ရပါတယ်။နော်ပတ်ဖိုင်နာလေးကိုသွားခေါ်မယ်။ keyboard shortcut နဲ့အသုံးပြုခြင်းနဲ့ဆိုရင် control ရဲ့ရှေ့ရဲ့ F9 ရဲ့ကိုခေါ်လို့ရပါတယ်။တွဲနှိပ်လိုက်တဲ့ဆိုရင်ပတ်ဖိုင်နာဘောင်လေးကျလာတယ်။တကယ်လို့ keyboard shortcut မသိဘူးဆိုကျွန်တော်ဒီမှာ window တွေကနေပြီးတော့ပတ်ဖိုင်နာဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်။ဒါဆိုရင်ကျွန်တော်ဒီမှာပတ်ဖိုင်နာဘောင်လေးကျလာပြီ။နော်ပတ်ဖိုင်နာဘောင်လေးကျလာပြီ။ပဖိုင်နာပေါင်လေးကြာလာပြီဒီလိုမျိုးပုံစံလေးကြာလာပါလိမ့်မယ်နော်ဒီရှေ့ရဥစ္စာလေးကကျွန်တော်တို့ကလက်ဆောင်ရင် unite ပါ unite ကျွန်တော်တို့ကပေါင်းလိုက်မယ် unite ကိုတစ်ချက်နှိပ်ကြည့်လိုက်မယ်ကျွန်တော်ဒီမှာသူတို့နှစ်ခုလုံးသွားပြီးတော့ပေါင်းသွားတာကိုတွေ့ရပါလိမ့်မယ် unite ကိုနှိပ်လိုက်တယ်သူတို့နှစ်ခုလုံးပေါင်းသွားတာကိုတွေ့ရတယ် control z ပြန်ခေါ်လိုက်မယ်နော် control z ပြန်ခေါ်လိုက်မယ်သူတို့နှစ်ခုလုံးကိုဆက်လက်ပေးထားမယ်နော်သူတို့နှစ်ခုလုံးကိုဆက်လက်ပေးလိုက်မယ်ဒီတစ်ခါကျွန်တော်တို့က unite မပေါင်းတော့ဘူးကျွန်တော်တို့က minus form လောက်ကြည့်လိုက်မယ်မိုင်းနပ်ဖောင်လောက်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာခြေရဟာပြီးတော့နောက်ကဟောသွားပြီးတော့မှပြတ်သွားတယ်နော်ခြေရနေပြီးတော့ကျွန်တော်တို့နောက်ကိုသွားပြီးတော့မှဖြတ်ချပေးလိုက်တယ်အခုဒါဆိုကျွန်တော်တို့ဒီပုံစံလေးကျွန်တော်တို့ရသွားပြီနော်အစောနောက်ကျွန်တော်တို့ယူနိုက်လောက်တဲ့အခါမှာကျွန်တော်တို့သွားပြီးတော့မှပေါင်းသွားတယ်ဒီခါကျွန်တော်တို့မိုင်းနပ်ဖောင်လောက်တဲ့အခါမှာကျွန်တော်တို့ဒီမှာခြေရကောင်းနေပြီးတော့နောက်ကကောင်သွားပြီးတော့မှဖြတ်ချလိုက်တယ်နော်ဒီလိုမျိုးပုံစံလေးရလာတယ် control z ပြန်ခေါ်လိုက်မယ်အခုဒီမှာဒီဘက်ကကောင်သွားပြီးတော့လုပ်ကြည့်လိုက်မယ် interrupt interrupt ဆိုတော့ကျွန်တော်တို့ဘာလဲဆိုရင် javan ကိုယူတာပါအခုဒီမှာ interrupt ကိုလုပ်လိုက်တယ်သူတို့နှစ်ခုရဲ့စုံတဲ့ဒီ javan လေးကိုပဲကျွန်တော်တို့ရလာပါလိမ့်မယ်သူတို့နှစ်ခုစုံတဲ့ဒီ javan လေးကိုပဲကျွန်တော်တို့ရလာလိမ့်မယ် control z ပြန်ခေါ်လိုက်မယ်နော် control z ပြန်ခေါ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီဘက်မှာဆိုရင်ကျွန်တော်တို့ဘာလဲဆိုရင် exclude exclude ဆိုတော့ကျွန်တော်တို့ဘာလဲဆိုရင်ဒီမှာအလဲကောင်ကောင်လေးပဲစုံတဲ့နေရာလေးကိုပဲဖြတ်ပေးသွားတယ် b ရကောင်ကြီးအကောင်လုံးကိုကျွန်တော်တို့ချီတုံးလို့ရတယ်နော်ဘေးရကောင်တွေအကုန်လုံးကိုချီတုံးလို့ရတယ်ချီတုံးခြင်းနဲ့ဆိုရင်အခုဒီမှာဒီဘက်မှာတစ်ခုဒီဘက်မှာတစ်ခု
ဒီမှာပေါင်းနေတယ်ဒါလေးကျွန်တော်တို့ပြန်ခွဲချင်တယ်ဆိုရင်သူ့ဘက်မှာ right click နေပြီးတော့မှာ include ဆိုတာကိုလုပ်ပေးလိုက်မယ်ဒါဆိုကျွန်တော်တို့ဒီမှာဒီဘက်တစ်ခုဒီဘက်တစ်ခုသွားပြီးတော့မှာခွဲလိုက်လို့ရပါတယ်เนาะဒီလိုမျိုးသွားပြီးတော့မှာကိုယ်စိတ်ကြိုက်သွားပြီးတော့မှာပြန်ပြီးတော့အတော့ပြုလို့ရပါတယ်အခုဒါဆိုဒီမှာ control set ပြန်ခေါ်လိုက်မယ်เนาะကျူနိုက်ဆိုရင်ကျွန်တော်တို့ကပေါင်းသွားမယ်မိုင်နာဖောင်ဆိုရင်ကျွန်တော်တို့ကရှေ့ရနေပြီးနောက်ကိုဖြတ်ပေးလိုက်မယ်အင်တာရက်ဆိုရင်ကျွန်တော်တို့ကဂျာဗန်လေးကိုပဲယူမယ်ဒီဘက်အင်ကလူးဒီဆိုရင်ကျွန်တော်တို့ကဂျာဗန်လေးကိုပဲဖြတ်ပြီးတော့မှာဘေးနောက်ဘက်ဒီကျွန်တော်တို့ကယူပါမယ် เนาะกูใส่จัดดีนอกบัดดิเจอเราดีไซน์นี่ซวยลาลูกสวยดีปัดไผ่นาต้องอยู่ดาเลียปูพี่แล้วมาลงให้ลงให้เนี่ยปูพี่แล้วตีลามาเนาะดาเลียเจอเราดิมาเฉยกันตัวเตียเลียยาเวเบียร์ซวยบลูမျိုးตัวเตียชื่อเลยสว่าเวอดิก็น้าแลตัวป้องอ๋อเอเจนท์ทาไปวะเนาะพี่เจอเราดิมา control set เปลี่ยนขอไล่มั้ยคอนโทรลเซตเปลี่ยนขอไล่มั้ยเนาะ device ကိုပြီးသွားပြီပြီးရင်ကျွန်တော်တို့ဒီမှာ train train ဆိုတာကျွန်တော်တို့ကဒီမှာသူတို့နှစ်ခုလုံးကိုဒီမှာဖြတ်လိုက်မယ်သူတို့နှစ်ခုလုံးကိုဒီမှာဖြတ်လိုက်တယ်သူတို့နှစ်ခုကဒီမှာဖြတ်သွားတယ်ဒါမဲ့ဒီမှာ group ဝင်နေမယ် and group ဆိုတာလုပ်လိုက်မယ်သူတို့နှစ်ခုလုံးကိုဒီမှာသွားပြီးတော့မှာပြန်ပိုင်းလို့ရပါတယ်เนาะ train ဆိုတာကိုလုပ်လိုက်တယ်သူတို့နှစ်ခုလုံးကတော့ပြတ်သွားပြီဒါမဲ့ group လုပ်လိုက်group ဖွဲ့ထားတဲ့အတွက်ဒီမှာ right click နေပြီးတော့ and group ဆိုတာပြန်လုပ်ပြီးတော့မှာခွဲထုတ်ပြီးတော့မှာပြန်အသုံးပြုလို့ရပါတယ်เนาะဒါလေးကိုလည်း control z ပြန်ခေါ်လိုက်မယ် control z ပြန်ခေါ်လိုက်တယ်ပြီးရင်နောက်တစ်ခုကဒီမှာ mask mask ကကျွန်တော်တို့ကဒီမှာပါလဲဆိုရင်သူကလည်းဒီမှာ train နဲ့သူကလည်းအတူတူပါပဲเนาะ train နဲ့သူကလည်းအတူတူပဲပေါင်းသွားမယ်ပေါင်းတာတော့ပေါင်းသွားတယ်သူကဖြတ်ချလိုက်တယ်เนาะ train ကလည်းကျွန်တော်တို့ဖြတ်ချလိုက်တာပဲပေါင်းလိုက်တာပဲ ဒါမဲ့ဒီဘက်ကလည်းကျွန်တော်တို့ကဒီမှာမတ်စ်ကလည်းဖြတ်ချလိုက်တာပဲသူတို့နှစ်ခုကမတိတာဘူးเนาะမတိတာဘူးသူ့ကိုလည်း right click နဲ့ပြီးတော့ glue လုပ်လိုက်မယ်ပြန်ပြီးတော့မှခွဲလိုက်မယ်ဒီလိုမျိုးသွားပြီးတော့မှကိုယ်စိတ်ကြိုက်ပြန်လဲယူသုံးလို့ရပါတယ်เนาะပြီးကျွန်တော်တို့ဒီမှာ control set ပြန်ခေါ်လိုက်မယ်control set ပြန်ခေါ်လိုက်မယ်ပြီးရင်နောက်တစ်ခုကဒီမှာ crop crop ကကျွန်တော်တို့ဒီမှာပါလဲဆိုရင် သူကလည်းဒီမှာ internet နဲ့ကျွန်တော်တို့သိပ်ပြီးတော့မကွာပါဘူးเนาะ internet နဲ့သိပ်ပြီးတော့မကွာဘူးအခုဒီမှာဒီကောင်လေးကိုသွားပြီးတော့မှရှင်းသုံးလို့ရတယ်အခုဒီမှာဒီ java လေးကိုသွားပြီးတော့မှကျွန်တော်တို့ရှင်းသုံးလို့ရပါတယ်เนาะ internet ဆိုလည်းကျွန်တော်တို့ဒီမှာ java လေးကိုရှင်းသုံးလို့ရတယ်ပြီးရင်နောက်တစ်ခုကဒီမှာ outline outline ဆိုရင်ကျွန်တော်တို့ဒီမှာဒီကောင်လေးအကုန်လုံးကို outline ပုံစံလေးသွားပြီးတော့မှချိန်ပေးတာပါเนาะအစောနောက်ကျွန်တော်တို့ color တွေနဲ့ color တွေနဲ့ဒီမှာ outline ကိုလုပ်လိုက်တဲ့အခါမှာ outline လေးကျွန်တော်တို့ဖြစ်သွား outline ပုံစံလေးကျွန်တော်တို့ဖြစ်သွားပါတယ်เนาะ outline ပုံစံလေးဖြစ်သွားတယ် control z ပြန်ခေါ်လိုက်မယ်เนาะ control z ပြန်ခေါ်လိုက်မယ်အခုဒီဘက်မှာကျွန်တော်တို့ဘာလဲဆိုရင် minor pad minor pad ဆိုရင်ကျွန်တော်တို့ဘယ်လိုလဲဆိုရင်နောက်ကောင်ကနေပြီးတော့ရှေ့ကောင်သွားပြီးတော့မှဖြတ်ပေးရပါเนาะနောက်ကောင်ကနေပြီးတော့ရှေ့ကောင်သွားပြီးတော့ဖြတ်ပေးတယ်ဒါက minor pad ဒီပေါ်မှာဆိုကျွန်တော်တို့ဒီမှာ minor front ရှိမယ် ဒါဆိုကျွန်တော်တို့ရှေ့ကောင်ကနေပြီးတော့နောက်ကောင်သွားပြီးတော့မှဖြတ်ပေးရပါပတ်ဖိုင်နာကဒီရဲ့သဘောတရားလေးပါ အခုဒါဆိုရင်ကျွန်တော်တို့ဒီမှာပတ်ဖိုင်နာရဲ့သဘောတရားလေးကိုကျွန်တော်တို့နည်းနည်းပါးပါးလေးနားလည်လောက်မယ်လို့ထင်ပါတယ်เนาะဒါဆိုကျွန်တော်တို့ဒီမှာပတ်ဖိုင်နာကိုအသုံးပြုပြီးတော့မှကျွန်တော်တို့ဒီဇိုင်းလေးတစ်ခုနှစ်ခုလောက်သွားပြီးတော့မှဆွဲကြည့်လိုက်မယ်ဒီဇိုင်းလေးတစ်ခုနှစ်ခုလောက်သွားပြီးတော့ဆွဲကြည့်လိုက်မယ် သူ့ကိုကျွန်တော်တို့အော်တာလေးကိုဖိပြီးတော့မှကော်ပီပွားလိုက်မယ်ခြေလေးကိုဖိပြီးတော့မှဒီဘက်ကိုကျွန်တော်တို့အညီညာလေးသွားပြီးတော့မှကော်ပီကူးလိုက်မယ်ကော်ပီကူးလိုက်မယ်သူတို့နှစ်ခုလုံးကိုဆက်လက်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ပတ်ဖိုင်နာမှာသွားပြီးတော့မှ ဒီမှာပန်းအောင်လေးသွားပြီးတော့မှထားလိုက်မယ်ကလာကိုပန်းအောင်လေးသွားပြီးတော့ထားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ setup ကိုအဖြူရောင်သွားပြီးတော့ပေးလိုက်မယ်setup ကိုအဖြူရောင်သွားပြီးတော့ပေးလိုက်မယ်သူ့ရဲ့ setup tempo လေးသွားပြီးတော့မှ short ပေးလိုက်မယ် 0.25 လောက်ပဲထားပေးလိုက်မယ်
ပြီးရင်ကျွန်တော်တို့ဒီမှာသူ့ကိုကျွန်တော်တို့ copy ထပ်ပြီးတော့ပွားလိုက်မယ် copy ပွားလိုက်မယ် order လေးကိုပြီးပြီးတော့မှ copy မပွားတော့ဘူးဒီတစ်ခါတစ်ထပ်ထဲကြောင်း copy ပွားလိုက်မယ်တစ်ထပ်ထဲကြောင်းပွားမှာဖြစ်တဲ့အတွက် control c copy control f တစ်ထပ်ထဲကြောင်းလို့ control f နဲ့ပေးချလိုက်မယ်ဆက်မယ်နော် control f နဲ့ပေးချလိုက်မယ်ပြီးရင်ကျွန်တော်တို့ keyboard ကနေပြီးတော့ e ကိုယူလိုက်မယ် e ကိုယူရဲဆိုတာကကျွန်တော်တို့ဒီမှာ toolbar ကနေပြီးတော့ free transform tool ကိုယူတာနဲ့အတူတူပါပဲနော် free transform tool ကိုယူတာနဲ့အတူတူပဲ free transform tool ကိုယူပြီးသွားပြီးဒီမှာလှည့်လိုက်မယ်လှည့်မဲ့ pointer လေးကအလဲကောင်းမှဝင်နေတယ်ဒီ pointer လေးကိုကျွန်တော်တို့ဒီမှာအောက်ခြေလေးကိုသွားပြီးတော့မှဆွဲချလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာဒီနေထားလေးသွားပြီးတော့မှဖြတ်လိုက်မယ်ဒီလိုမျိုးနေထားလေးသွားပြီးတော့မှထားလိုက်မယ် keyboard ကနေပြီးတော့ဖူရိုယူလိုက်မယ်အခုဒီလိုမျိုးနေထားလေးရလာပြီသူတို့နှစ်ခုလုံးကို select ပေးလိုက်မယ်ပတ်ဖိုင်နာကိုထပ်ပြီးတော့အသုံးပြုလိုက်မယ်မိုင်းနက်ဖရောင်းနဲ့ထပ်ပြီးတော့မှအသုံးပြုလိုက်မယ်ဒီလိုမျိုးအနေထားလေးရလာပြီနော်ဒီလိုမျိုးအနေထားလေးရလာပြီပြီးရင်ဒီလိုမျိုးအနေထားလေးရလာပြီသူ့ကိုဆက်လက်ပေးလိုက်မယ်ပြီးရင်ကျွန်တော် toolbar ကနေပြီးတော့ direct selection tool လေးကိုကျွန်တော်တို့ယူလိုက်မယ် direct selection tool လေးယူလိုက်မယ်ဒီရဲ့ pointer လေးမှာ click တစ်ချက်ပေးလိုက်မယ်သူ့ကိုဒီမှာဆွဲပြီးတော့မှဒီလိုမျိုးပုံစံလေးသွားပြီးတော့ထားလိုက်မယ်ဒီလိုမျိုးပုံစံလေးသွားပြီးတော့ထားလိုက်မယ်အခုလောက်ပြသွားတဲ့အရာတွေအရဆိုကျွန်တော်တို့အကုန်လုံးတင်ပြီးသားတွေရှိပါပဲเนาะကျွန်တော်တို့အကုန်လုံးတင်ပြီးသားတွေရှိပဲပြီးရင်ကျွန်တော်တို့ဒီမှာ color သွားပြီးတော့မှ gradient ရောင်လေးသွားပြီးတော့ထားလိုက်မယ်ဒီမှာ click တစ်ချက်ပေးလိုက်မယ် gradient ရောင်လေးသွားပြီးတော့ထားမှာဖြစ်တဲ့အတွက် window တွေကနေပြီးတော့ဒီမှာ gradient ကိုသွားပြီးတော့မှယူလိုက်မယ် window တွေကနေ gradient ကိုသွားပြီးတော့ယူလိုက်မယ် click တစ်ချက်ထားလိုက်မယ်နော်ကလေးတစ်ချက်ထောက်လိုက်မယ်ဒီထဲမှာကိုစိတ်ချအရောင်သွားပြီးတော့มาထည့်လိုက်မယ်အခုဒီမှာဒီအရောင်သွားပြီးတော့ထားခြင်းနဲ့ဒီအရောင်ထားလိုက်မယ်နော်ဒီအရောင်မထားခြင်းဘူးတခြားအရောင်သွားပြီးတော့ထားခြင်းနဲ့တခြားအရောင်သွားပြီးတော့ထားလိုက်ဒီဘက်မှာဖြောင်းမြန်လှန်လိုက်မယ်ဒီနေထားသွားပြီးတော့มาထားလို့ရတယ်နော်ဒီနေထားသွားပြီးထားလို့ရတယ်သူ့ကိုကျွန်တော်တို့ double click နှိပ်ပြီးတော့มาအရောင်တွေသွားပြီးတော့มาဖြောင်းလိုက်မယ်ဒီမှာ color တဘုတ်သွားပြီးတော့လည်းရိုက်ထည့်လို့ရတယ်နော် m 100 margin 100ပန်းစီအောင်လေးရှင်းလိုက်မယ်ပြီးရင် 0 ကျွန်တော်တို့ရွှေ့လိုက်မယ်အခုဒီမှာဒီနေထားလေးကျွန်တော်တို့ရလာပြီဒီဘက်ကိုလည်းသွားပြီးတော့မှရွှေ့လိုက်မယ်သူ့ကိုကျွန်တော်တို့က0 m 100 y 100နော် m 100 y 100ဆိုရင်ကျွန်တော်တို့ကဒီမှာအနီအောင်လေးဖြစ်တယ်သူ့ရဲ့အနီအောင်တဘုတ်လေးကဆိုကျွန်တော်က0ထားထားတဲ့အတွက်ဘာမှမမြင်ရဘူးနော်သူ့ကို0အထားဘူး100အပြည့်သွားပြီးတော့မှထားလိုက်ဒါဆိုကျွန်တော်တို့ဒီမှာအနီအောင်လေးနဲ့ပန်းအောင်လေးနဲ့သွားပြီးတော့မှဆက်တယ်ဒါလေးတွေကိုကျွန်တော်တို့ color အနေထားလေးထပ်ပြီးတော့ပြောင်းလဲချင်တယ်ဆိုရင် toolbar ကနေပြီးတော့ gradient 2G လေးကိုယူပြီးတော့မှသွားပြီးတော့ပြောင်းလဲလို့ရပါသေးတယ်နော်ပြောင်းလဲလို့ရသေးတယ ဒီမှာဒီလိုမျိုးပုံစံလေးသွားပြီးတော့ထားလိုက်မယ်เนาะဒီလိုမျိုးပုံစံလေးသွားပြီးတော့ထားလိုက်မယ်အခုသူ့ကိုကျွန်တော်တို့လှည့်လိုက်မယ်လှည့်လိုက်မယ်လှည့်မှာဖြစ်တဲ့အတွက် toolbar ကနေပြီးတော့ဒီမှာ rotate tool လေးကိုယူလိုက်မယ် toolbar ကနေ rotate tool လေးကိုယူလိုက်မယ်အခုဒီမှာလှည့်တဲ့ pointer လေးကအလဲကောင်းမှဝင်နေတယ်ဒီအောက်ဆုံးမှသွားပြီးတော့မှအောက်ဆုံးကနေလှည့်မှာဖြစ်တဲ့အတွက်အောက်ဆုံးကိုသွားပြီးတော့မှ order လေးကိုလက်ကနေပြီးထားမယ်မောင်းရဲ့လက်ကလေးနဲ့ click တစ်ချက်ပေးလိုက်မယ်ဒီလိုမျိုးအနေထားလေးရလာပြီဒီမှာ block degree လှည့်မှာလဲ20 degree လှည့်မယ်ဆိုပြီးတော့ထားလိုက်မယ်ပြီးရင် copy ပွားလိုက်မယ် copy ပွားလိုက်မယ်အခုဒီလိုမျိုးပုံစံလေးရလာပြီပြီးရင်နောက်ထပ်ဆက်ပြီးတော့ပွားလိုက်မယ် control d နဲ့ဆက်ပြီးတော့မှပွားလိုက်မယ် control d နဲ့ဆက်ပြီးတော့ပွားလိုက်မယ်ဒီလိုမျိုး design လေးကျွန်တော်တို့ရပါเนาะဒီလိုမျိုးကျွန်တော်တို့ design လေးတစ်ခုရလာပြီဒါကျွန်တော်တို့ pathfinder ကိုအသုံးပြုပြီးတော့မှလဲကျွန်တော်တို့ဆွဲတာပါเนาะ pathfinder ကိုအသုံးပြုပြီးတော့မှကျွန်တော်တို့ဒီလိုမျိုးပုံစံလေးအခုရလာပြီနောက်တစ်ခုကျွန်တော်တို့သွားပြီးတော့မှဆွဲလိုက်မယ်စဝိုင်းလေးကိုပဲထပ်ပြီးတော့ယူလိုက်မယ်အစောနာလိုပဲစောနာလိုပဲကျွန်တော်တို့ဒီမှာဂျာဘန်လေးသွားပြီးတော့မှဖြတ်လိုက်မယ်ပတ်ဖိုင်နာလေးကိုယူလိုက်မယ်အင်တာရက်ဂျာဘန်လေးကိုပိုင်လိုက်မယ်နောက်သူ့ကိုကျွန်တော်တို့ဒီမှာအယောင်လေးသွားပြီးတော့မှထားလိုက်မယ်စိမ်းအောင်လေးသွားပြီးတော့ပေးလိုက်မယ်စိမ်းအောင်လေးသွားပြီးတော့ပေးလိုက်မယ်စတုတ်မှာနန်းဆိုပြီးတော့ပေးခလိုက်မယ်အခုဒီမှာဒီလိုမျိုး color လေးရလာပြီเน
ဒီလိုမျိုးကာလာလေးရလာပြီသူ့ကိုတူဘောက်ကနေပြီးတော့ဒီမှာမတ်တူးကိုယူပြီးတော့ဒီမှာအယောင်လေးသွားပြီးတော့မှဆက်လို့ရတယ်မတ်တူးကိုယူပြီးတော့ဒီမှာအယောင်လေးသွားပြီးတော့ဆက်လိုက်မယ်ဒီမှာเนาะအယောင်လေးသွားပြီးတော့ဆက်လိုက်မယ်အယောင်ဆက်မှဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာကာလာပေါင်လေးသွားပြီးတော့ခေါ်လိုက်မယ်ဝင်းဒိုးတွေကနေပြီးတော့ဒီမှာကာလာဆိုတာကိုသွားပြီးတော့နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဆွဲထဲကနေပြီးတော့မှကျွန်တော်တို့ဒီမှာကာလာတွေသွားပြီးတော့မှဆွဲထည့်လိုက်ပါကာလာတွေကိုသွားပြီးတော့ဆွဲထည့်လိုက်မယ်ခုဒီမှာဒီနေထားလေးတွေသွားပြီးတော့ဆွဲထည့်လိုက်မယ်ရောင်တွေသွားပြီးတော့ဆက်ပေးလိုက်မယ်ဒီမှာနော်ဒီလိုမျိုးလေးသွားပြီးတော့ဆွဲပြီးတော့ထည့်လိုက်အောင်မယ်ကိုကြိုက်တဲ့ကာလာကိုသွားပြီးတော့မှထည့်ပေးလို့ရတယ်နော်ဒီကာလာမှမဟုတ်ဘူးကိုကြိုက်တဲ့ကာလာကိုသွားပြီးတော့မှဆွဲထည့်ပေးလို့ရတယ်ခုဒီမှာဒီနေထားလေးရလာပြီဒီနေထားလေးရလာပြီစိုက်ပြီဆိုပါစို့နော်ဒီနေထားလေးဒီနေထားလေးရလာပြီသူ့ကိုကျွန်တော်တို့ကဆောင်းနာလိုပဲ control c control f နဲ့ copy ယူလိုက်မယ်ပြီးရင် free transform tokeyboard ကနေပြီးတော့ e ကိုယူလိုက်မယ် keyboard ကနေ free transform 2ကိုခေါ်လဲရှားတယ်เนาะပြီးကျတော့ဒီမှာ d pointer လေးကနေပြီးကျွန်တော်ဒီမှာအောက်ကိုဆွဲချလိုက်မယ်ဒါလေးကိုကျွန်တော်သွားပြီးတော့လှည့်လိုက်မယ်ဒါလေးကိုသွားပြီးတော့လှည့်လိုက်မယ်အခုဒီနေထားလေးကျွန်တော်တို့ရလာပြီเนาะဒီနေထားလေးရလာပြီဒါလေးကောင်လုံးနှစ်ခုလုံးဆက်လက်ပေးလိုက်မယ် control ရဲ့ g ကိုနှိပ်ပြီးတော့မှ group ဖွဲ့ထားလိုက်မယ်ဒီနှစ်ခုကို group ဖွဲ့ထားလိုက်မယ်ပြီးရင်ကျွန်တော်တို့ sona လိုပဲ free transform 2ကိုသွားပြီးတော့ယူလိုက်မယ်ဒီကျွန်တော်တို့ဒီမှာတက်တက်လေးသွားပြီးတော့ထားလိုက်ဒီမှာတက်တက်လေးသွားပြီးတော့มาထားပေးလိုက်အခုကျွန်တော်တို့ဒီမှာဒီနေထားလေးကျွန်တော်ရလာပြီဒီနေထားလေးရလာပြီကျွန်တော်တို့ဒီမှာစဝိုင်းတဝိုင်းသွားပြီးတော့มาဆွဲလိုက်မယ်ရှစ်လေးကိုဖိပြီးတော့ညီညာလေးဆွဲလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာကာလာတိုက်တဲ့ဘားကကျွန်တော်တို့ကာလာပေါင်လေးมาနန်းဆိုပြီးတော့ပေးလိုက်မယ်ဒီမှာစတုတ်มาကျွန်တော်တို့ဒီမှာဒီရောင်လေးသွားပြီးတော့ထည့်လိုက်မယ်အပီးကျွန်တော်တို့ဒီမှာဒါလေးတွေသွားပြီးတော့မှရှော့လိုက်မယ်စတုတ်တံခိုးလေးတွေသွားပြီးတော့ရှော့လိုက်မယ်ပြီးရင်ကျွန်တော်တို့သူ့ကိုအောက်မှာသွားပြီးတော့ချလိုက်မယ်ဒီလေယာရဲ့အောက်ကိုသွားပြီးတော့ချလိုက်မယ်ဒီရှေ့လေးရဲ့အောက်ကိုသွားပြီးတော့ချမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ arrange သင်ခန်းစာမှာကျွန်တော်တို့သင်ပေးခဲ့တယ် keyboard ကနေ control ရဲ့ထောင်ကွင်းအစလေးရဲ့ကိုသွားပြီးတော့မှနှိပ်ပေးလိုက်မယ် keyboard ကနေ control ရဲ့ထောင်ကွင်းအစလေးရဲ့ကိုနှိပ်လိုက်လို့ဆိုရင်ဘင်းဘဝပါเนาะနောက်ကိုတစ်ခုချင်းကျွန်တော်တို့သွားပြီးတော့တိုးသွားတယ်ခုဒီမှာဒီနေထားလေးကျွန်တော်တို့ရလာဒီနေထားလေးရလာเนาะဒီနေထားလေးရလာပြီ free transform 2ကိုယူလိုက်မယ်နည်းနည်းလေးကျွန်တော်တို့သွားပြီးတော့มาသေးလိုက်နည်းနည်းလေးသွားပြီးတော့သေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာလှည့်လိုက်မယ်ဒီပုံမှာသွားပြီးတော့တင်ကြည့်လိုက်မယ်ကွက်တီလေးသွားပြီးတော့တင်လိုက်မယ်ဒီမှာဒီလိုမျိုးနေထားလေးရလာပြီဒီဘက်ကနေပြီးတော့ဘူယိုခေါ်လိုက်တယ် selection 2ကိုခေါ်လိုက်တယ်အခုဒီမှာဒီနေထားလေးရလာပြီဒီနေထားလေးရလာပြီဒီရဲ့သေးရဒီဇိုင်းလေးတွေကိုကျွန်တော်တို့ဒီမှာပတ်ပတ်လေကျွန်တော်တို့ကပတ်ပြီးတော့မှ rotate လှည့်လိုက်မယ်သူ့ကို select ပေးလိုက်မယ်ဒီဘောက်ကနေပြီးတော့ဒီမှာ rotate tool ကိုယူလိုက်မယ်ဒီစဝိုင်းပတ်ပတ်လေလှည့်မှဖြစ်တဲ့အတွက်ဒီစဝိုင်းလေးရဲ့ center မှာကျွန်တော်တို့က order လေးကိုလက်ကဖိထားမယ် keyboard ကနေ order လေးကိုလက်ကဖိထားမယ် mouse click နဲ့တစ်ချက်နှိပ်လိုက်မယ်အခုဒီမှာကျွန်တော်တို့က20 degree သွားပြီးတော့ထားလိုက်မယ်ဝေးသွားမယ်နော်20 degree ကျွန်တော်တို့ဝေးသွားမယ်30 degree ပဲသွားပြီးတော့မှထားလိုက်မယ်30 degree ထားကြည့်လိုက်မယ်အခုဒီနေထားလေးကျွန်တော်တို့ထားလိုက်မယ်ပြီးရင်ကျွန်တော်တို့တစ်ခုပွားပြီးသွားပြီးနောက်ထပ်ကျွန်တော်တို့ဇက်တိုက်ထပ်ပြီးတော့ပွားခြင်းနဲ့ဆိုရင် keyboard ကနေ control ရဲ့ d ကိုနှိပ်ပြီးတော့မှဇက်တိုက်ပွားလိုက်ပါမယ်ခုဒီမှာဒီနေထားလေးကျွန်တော်တို့ရသွားပြီနော်ဒီပုံစံလေးကျွန်တော်တို့ရသွားပါပြီကိုကြိုက်တဲ့ပုံစံကိုသွားပြီးတော့မှဆွဲကြည့်လို့ရတယ်အခုပတ်ဖိုင်နာကိုအသုံးပြုပြီးတော့မှအခုဒီမှာဒီပုံစံလေးရဲ့ဒီပုံစံလေးရဲ့နှစ်ခုဆွဲပြပေးတယ်เนาะဒါလေးတွေကိုပြန်ပြီးတော့မှလေ့ကျင့်ကြည့်ပေးပါเนาะဒါလေးတွေကိုပြန်ပြီးတော့မှလေ့ကျင့်ကြည့်ပေးပါပတ်ဖိုင်နာလေးကိုအသုံးပြုပြီးတော့မှဒီပုံလေးနှစ်ပုံကိုလေ့ကျင့်ကြည့်ပေးပါနောက်တစ်ခုကကျွန်တော်တို့ကိုယ့်ရဲ့ကိုယ်ပိုင်အိုင်ဒီယာနဲ့တစ်ခုလောက်ထပ်ပြီးတော့မှဆွဲကြည့်ပေးပါနောက်တစ်ခုလောက်ထပ်ပြီးတော့ဆွဲကြည့်ပေးပါဘလိုဒီဇိုင်းပဲဖြစ်ဖြစ်ရတယ်နော်အဒီကကျွန်တော်တို့ပတ်ဖိုင်နာလေးကိုနားလေသဘောပေါက်ဖို့ပဲပတ်ဖိုင်နာလေးကိုကျွန်တော်တို့အသုံးပြုကြဖို့ပါပဲနော်ခုဒီမှာဒီရဲ့ပုံလေးတစ်ပုံကျွန်တော်တို့
ဆိုရင်ပဲပြီးရင်ကျွန်တော်တို့ဒီမှာဒီလိုမျိုးပုံစံလေးကျွန်တော်တို့ဆွဲမယ်เนาะဒီလိုမျိုးပုံစံလေးတစ်ပုံစံကျွန်တော်တို့ဆွဲမယ်ပြီးရင်ကျွန်တော်တို့ဒီလိုမျိုးပုံစံလေးကျွန်တော်တို့ဆွဲပြီးသွားပြီဆိုရင်ကိုဆွဲထားတဲ့ပုံစံလေးတွေကိုကျွန်တော်စကွန်ရှော့ရိုက်ပြီးတော့ဒီမှာကျွန်တော်တို့ဒီရက်သင်ခန်းစာရဲ့အောက်ကကွန်မန့်လေးမှာလည်းတစ်ချက်လောက်ပြပေးပါဦးเนาะတကယ်လို့နားမလည်ရရှိ